င်္ဂလာပါရှင်ဒီနေ့တော့လီတာပရိုဂရမ်ရဲ့ဖြိုးနဲ့တူเนาะအလုံးအတွက်အသိပညာဘူးတုတတွေကိုမျှဝေပေးမဲ့သူကတော့ Andy Grace ဖြစ်ပါတယ်ဖြိုးက Andy Grace နဲ့ဒီ interview လုပ်ဖို့ရှာတော့အရင်က exciting ဖြစ်နေရ Andy မင်္ဂလာပါမင်္ဂလာပါရှင်ဟုတ်ကဲ့ Andy နေကောင်းလား Andy ဘာလို့ဖြစ်လဲ Andy အခုတလောလေ Zoom down မှာ traffic meet နေလုံးတောင်းမှာ travel me နေရအန်ဒီအဲ့ဆိုရင်တမိရပေါ့နော်အာအန်ဒီနဲ့လည်းအပြင်မှာခဏခဏတွေ့တယ်အာဒီ interview အတွက်လည်းအန်ဒီနဲ့တမိနဲ့အများကြီး discussion တွေလုပ်ဖြစ်တယ်ပေါ့နော်အဲ့တော့ဟို question တွေကို straight to the point hard core question တွေတန်းသွားလိုက်တော့မယ်နော်အန်ဒီဟုတ်ကဲ့အဲ့ဆိုရင်တမိကအန်ဒီနဲ့ဟိုပေါ့နော်စကားပြောတိုင်းအများနဲ့တမိကိုယ်တိုင်သိချင်တဲ့ဥစ္စာရောတခြားသူတွေလည်းသိချင်နေမယ်လို့ယုံကြည်တယ်အဲ့ဒါကတော့အန်ဒီရဲ့ပေါ့နော် life philosophy ပေါ့ဘာလို့လဲဆိုတော့အန်ဒီရဲ့ interview တွေဆိုအများနဲ့အန်ဒီကအန်ဒီ philosophy တွေပြောတာဖြစ်တဲ့အတွက်အများနဲ့ hat ထည်ရအဲ့တော့တမိကပထမဆုံး question ကိုအန်ဒီရဲ့ဟိုဘဝတစ်ခုကိုတိဆောက်ဖို့ရှာအများနဲ့လက်ကင်ကျင့်သုံးတဲ့ life philosophy ကိုတမိနဲ့အတူတူဆွေးနွေးစေချင်တယ်အန်ဒီlife philosophy သုံးခုကိုပေါ့နော်ပြောရမယ်ဆိုလို့ရှိရင်ကျမက number 1ကတော့ life long learning စဉ်ဆက်မပြတ်တည်နေတာပေါ့နော် now number 2ကတော့ကိုက choices တွေလုပ်တာမလားအဲ့ဒီကိုလုံးလိုက်ရွေးချယ်လိုက်တဲ့ရွေးချယ်မှုတိုင်းမှာကိုမှာတာဝန်ရှိတယ်ဆိုတော့တာဝန်ယူမှုတစ်ခုပေါ့နော်အဲ့ဒါကိုပြောထောင်ထားတာ now တတိယတစ်ခုကတော့ဟို paradigm shift ပေါ့အရွေးကိုမြင်အောင်ကြည့်မယ်ပေါ့ကြည့်ပြီးသွားလို့ရှင်အဲ့ဒီအယွင်းနဲ့လိုင်လျောနေချွေတဲ့အပြောင်းကိုလောက်တာအောင်ကျင်ရတော့အဲ့တော့တုံးခုလည်းပဲရိုးရိုးရှင်းရှင်းလေးပဲစင်ဆက်မပြတ်သေးယူမယ်မိမိရွေးချယ်မှုတိုင်းကမိမိရဲ့တောင်းဝန်ဖြစ်တယ်နောက်အယွင်းကိုမြင်ပြီးတော့အပြောင်းကိုလောက်တာရမယ်ဩဟုတ်ကဲ့အဲ့တော့ခဏကစင်ဆက်မပြတ်တည်ယူမယ်အရာတွေရဲ့ပြီးရင်paradigm shift တွေအကုန်လုံးကဖြစ်လို့နောက်ထပ်ထပ်ပြီးတော့မှဆွေးနွေးကြတဲ့အရာတွေဆိုတော့အရင်ကောက်ပါတယ်အဲ့ဆိုရင်အန်တီဟိုပေါ့နော်တမိကအန်တီကိုအများနဲ့လေးလာတဲ့အချိန်မှာတမိငယ်လေးတည်းကအန်တီရဲ့ဗီဒီယိုတွေ interview တွေအများဟောပြောပွဲတွေနဲ့အများကြီးနဲ့ကြီးပြင်းလာတာအဲ့တော့တမိမြင်တာကတော့ဟိုအများနဲ့ဟိုပေါ့နော်အခုတစ်ခုချိန်ထိအများနဲ့ပဲဟိုအောင်မြင်မှုကိုထိန်းနိုင်တာပြီးအန်တီလို့ပြောလိုက်ပြီးဆိုလူတိုင်းရဲ့စိတ်ထဲမှာပေါ့နော်ဟို positive ဖြစ်တဲ့ image တွေကြံနေတာကဘာဘလိုမျိုးခံယူချက်တွေကြောင့်လို့ဒီထင်လဲအဲတမိမိရဲ့မိကောမှာ၃ခုပါတာပေါ့နော်ခံယူချက်ဆိုတာရဲ့နေရာတစ်ခုရဲ့အောင်မြင်တာရဲ့ပေါ့နော်အဲ့လိုမျိုးကိုပြောတာပေါ့အောင်မြင်တယ်ဆိုတာကတော့လေဒါကဟို recognition ဖြစ်တယ်အသိအမှတ်ပြုတာဖြစ်အဲ့ဒါကြောင့်မို့ external facts အပြင်ကလာတဲ့ပရိသတ်ရဲ့အမြင်ဖြစ်တာပေါ့နော်လေယာတစ်ခုဆိုတာတော့ကိုသွားကြတဲ့ကိုပေါ့ကိုရဲ့ identity တစ်ခုတည်ထောင်တာပေါ့အဲ့ဒါကကျမရဲ့အတွင်းထဲရလာတဲ့ internal facts ဖြစ်တယ်ပေါ့เนาะနောက်ဟိုခံယူချက်ဆိုတာကတော့ stance ပဲလူတယောက်ကသူဘာသူလဲသူဘာလဲဆိုတာကိုသူရဲ့ခံယူချက်နဲ့ပြတာလေအဲ့တော့အဲ့ဒီမှာကျမ tools 4ခုပေါ့เนาะပြောပြခြင်းလဲ4ခုကလုံးလေးလုံးလို့ပြောရပါပေါ့ဟုတ်ဟုတ်ကတစ်ချက်ကတော့တက်လုံးတောင်းရမယ် stamina ကောင်းရမယ် energy ရှိရမယ်ကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှမစုံမနဲ့ကြိုးစားကြတဲ့ stamina ရှိရမယ်နောက်တစ်ခုကတော့နောက်တစ်လုံးကတော့လိပ်ပြလုံးရမယ်လောကကိုစင်ကြင်ပြီးတော့ပေါ့နော်သုံးသက်ကြည့်ရခါကျရင်လောဘကိုတတ်နိုင်မှာတခြားလူရဲ့ပွက်လက်ကိုမြင်အောင်ကြည့်ပြီးတော့ဘယ်လိုဖြစ်ရမလဲဆိုတဲ့ process ကိုပုဖတာကိုဖန်တီးနိုင်မှသာလေဒါလိပ်ရလုပ်မယ်။နောက်တစ်ခုတတိယတစ်ခုကတော့အရှိကျော်လုံမှုလို့ရတယ်။ခြေကျော်လုံရဲ့ဆိုတာဘယ်သူတွေရဲ့ရှေ့ကိုပဲထွက်သွားထွက်သွားဘယ်သူရှေ့မှာပဲသွားရက်ရက်ကိုကမှန်ကန်တဲ့ခံယူချက်ရှိရဲ့ကိုရဲ့ stance ကတကယ် clean and clear ဖြစ်တယ်ဆိုလို့ရှင်ကိုအိုင်ဒီတတူကိုအချက်တရားနဲ့ထူတော်ဒါရှေကျော်လုံးအချက်တရားနဲ့ထူတော်မှလည်းရှေကျော်လုံးအဲနောက်ဆုံးတစ်ခုကတော့နောက်ကျော်လုံးကိုလိုတယ်နောက်ကျော်လုံးကရုပ်ရှင်မင်းသမီးအဖြစ်နဲ့ရောနောက်ဟိုပရာဟိတသမားအဖြစ်နဲ့ရောပေါ့ကျမကိုနောက်ကျော်အချိန်သေးဓာတ်နဲ့ထိုးမဲ့လူတွေနဲ့ကျမအလုပ်လုပ်လာခဲ့တာ150ရှိကိုကိုယူကြည့်မှုနဲ့လုပ်လာခဲ့တာအဲ့တော့ကိုယ်တော့ကြောဓာတ်နဲ့ထိုးမယ်ကိုပုံမောတက်နေသွားမယ်ဆိုတဲ့လူရဲ့အများကြီးရှိတယ်။ဒါထိုးမထိုးကသူ့အလုပ်ပဲလေ။ဟုတ်တယ်မလား?
ညတိချက်မှန်မှန်နဲ့ကိုယ့်လူကိုယ်ကိုယ်လုံးဖို့အရေးကြီးတယ်လေအဲ့တော့ကိုယ့်လူကိုယ်ရင်ကျေမှုနဲ့ပဲဆက်ပြီးတော့လုပ်ရတာကိုယ်လည်းကိုယ့်လူကိုယ်ကိုယ်လုံးမယ်သူလည်းသူ့လူကိုယ်သူလုံး it's a subject to proof ပါပဲကိုယ်လုံးတာဟာကောင်းတယ်မှန်တယ်ဆိုတာနောက်တစ်ချိန်ကြာလို့ရှိရင်သူတို့ကိုယ်လုံးကနေတော့နားလေလာတယ်ဆိုလို့ရှိရင် that's it's okay yeah ဟုတ်တယ်အဲ့တော့အခုအန်တီကကိုယ်ခံယူချက်နဲ့ကိုယ်ဆိုတော့လေတမီးကအန်တီကိုကြည့်ရတဲ့အချိန်မှာ I'm sure you have some crazy belief ဟိုနောက်တစ်မိကိုတခုကတမီးမေးချင်တာကတချို့ကိစ္စတွေရပါတော့အန်တီကိုဟဲ့ grace ရယ်မင်းကလည်း crazy idea ကြီးဘာလို့လုံးနေလဲဆိုတော့အရာတွေရှိခဲ့လားအန်တီဟိုအဲ့ဒါတွေဆိုဘာဖြစ်မလဲအန်တီတချို့ကတော့ပြောတာပေါ့နော် grace ကအရင် crazy ဖြစ်တာပဲပေါ့နော်ဘာဖြစ်လို့အချိန်လေးကိုဟိုคงคันပြီးတော့ပေါ့เนาะလုံနေတာလဲပေါ့ဒါမျိုးလဲပဲဟိုပြောတာရှိပါတယ်ဒါပေမဲ့လို့ကျမလိုချင်တဲ့ကိစ္စကိုကျမဖြစ်အောင်လုပ်တယ်ကျမရဲ့ရည်မှန်းချက်ကိုကျမရောက်အောင်သွားတယ်ဒီလိုမျိုးเนี่ยပဲသူများ crazy ဖြစ်တယ်မဖြစ်ဘူးဆိုတာဟိုရင်းမဲ့လीသူတတ်မှတ်တာပဲလीတကယ်တမ်းကျတော့ဝါဒနာဆိုတဲ့ passion driven life မှာနေတာပေါ့เนาะကျမpassion driven ဖြစ်တဲ့အတွက်ကြောင့်မလို့ကိုဟို तू आर crazy ဖြစ်တယ်ဆိုတာဟာတကယ်တော့တကယ်လိုချင်ပြီးဆိုလို့ရှိရင်တော့ဒါလိုချင်ပြီးပေါ့နော်လိုချင်စရာတစ်ခုရှိပြီးဝါသနာတစ်ခု passion တစ်ခုရှိပြီးဆိုရင်တော့ तू आर crazy ပဲလေဝါသနာဆိုတာယူသူမှုအစားတာပဲပေါ့နော်အဲ့တော့တစိုက်မှန်မှန်နဲ့ dedicated ကြီးကိုလုပ်တာဟိုဝါသနာလို့ပြောရမှာပေါ့အဲ့တော့ passion ချောင်းမလို့လေကျမတို့ကဝါသနာရှင် amateur တွေဖြစ်လာတာပေါ့ amateur တွေကနေပြီးတော့မှကျမတို့စူးစမ်းလိုက်တဲ့အခါကျတော့ပညာရှင် professional ဖြစ်လာတာပေါ့အဲ့တော့ professional ကျွမ်းကျင်သူဖြစ်အောင်စူးစမ်းတယ်ကိုယ်စွမ်းဉာဏ်ဆက်ရှိသမျှတောင်ပေါ်ကနေရက်ကြည့်သလိုပဲနားရာတွေအကုန်လုံးကိုမြင်အောင်ကြည့်ကိုကဒီလောကကိုချစ်တာကိုမြို့ရှင်လောကကိုချစ်တာဆိုတော့လေဒီလိုပဲကောင်းစေခြင်းတာပေါ့အဲ့တော့တချို့လူတွေကဟို tactics ဘဝမှာနေတဲ့အခါကျ strategic level မှာပြောတဲ့အမြင်ကိုမမြင်နိုင်ဘူးပေါ့နော်ကျမကတော့ strategic အနေနဲ့ကိုမြင်အောင်ကြည့်တယ် professional or professional ဖြစ်အောင်ကြိုးစားတယ် crazily ကိုဝါသနာပါဒါမှမဟုတ်ကျမကိုကျမ line တစ်ခုကိုကြော်ပြီးတော့ mastery ကြီးစားသမားတော့ဖြစ်အောင်လုပ်အဲ့ဒါတော့ thin red line ကိုဘယ်တော့မှမကြော်မိအောင်တော့ကျွန်တော်စင်ကျင်နေပေါ့ဒီလိုနေရာဖြစ်မယ်သူများတွေက crazy ပြောနေဆိုရယ်ပဲ I accept it because of my passion ပေါ့နော်ကို passion ရောက်တာအဲ့ဒီအန်တီပြောရဥစ္စာတမိရပေါ့နော်အန်တီနဲ့ဟိုအပြစ်မှလည်းစကားပြောတဲ့အချိန်မှာအန်တီကတကယ်တမ်းကျတော့ဟို step တွေအများနဲ့အများကြီးအရှိရတော့အခုဆိုအန်တီရှင်းပြသွားတဲ့အထက်မှာဆိုရင်တမိအရင်သဘောကျတာကokay crazy ဖြစ်တယ်ပြောဆိုရင်လည်းတစ်ချိန်လုံးအဲဒီတောင် crazy ပဲတခုခုဆိုရင်သိရမလား obsess ဖြစ်တယ်လေအဲ့ဒီထမင်းမေးဟင်းမေးလောက်တာလေအဲ့ဒီလည်းအဲ့လိုမျိုးဖြစ်ပဲထင်ပါတယ်အဲ့တော့တမီးတို့အဲ့ဒီ passion ကနေစပြီးတော့မှဒီစိတ်နဲ့ amateur ဆိုတော့ဟိုသူအလဲပဲရောက်တယ်ပြီးတော့မှနောက်တစ်ဆင့် professional ကျသွားပါဘောเนาะအဲ့တော့ x stage ကလည်းလူငယ်တွေကဒါဆို passion နဲ့စမှာဘောเนาะအဲ့ဒီမနက်မနက်မနက်ကို passion ကိုကိုသိအောင်အရင်လှုပ်ထားမှဖြစ်တယ်ကျွန်မတော်တော်များများကိုတွေ့တယ်ပေါ့နော်အခုတလောနေမှာလေကိုဘာလိုချင်တယ်လဲဆိုတာလည်းသိမသိဘူးကိုဝါသနာဘာလဲဆိုတာတော့ကိုသိမသိတာအများတယ်ပေါ့တကယ်တော့ passion က driving force ဖြစ်တယ်ဒီဟာကိုမြင်အောင်ကြည့်ရဟုတ်အဲ့ကြအန်တီရောအန်တီရဲ့ passion ကိုဘယ်လိုလို့တွေ့လာပြီးဘယ်ရွယ်မှာတွေ့ရလဲအန်တီကျမတကယ်တမ်းကြတော့လေဟိုအမေကနေရောမှာရုပ်ရှင်တင်နန်းကိုတတ်တက်ပါလို့ဆိုပြောတဲ့အချိန်ကကျမခုနှစ်တန်းဆမ်မာပေါ့အဲ့မှာတတ်တက်ဖြစ်တာအတက်လိုက်တဲ့အချိန်မှာကိုယ့်ထဲမှာ talent ရှိရယ်ဆိုတာကိုသိမသိဘူးဒါပေမဲ့ဆရာကသိတယ်အဲ့တော့ mentor ကလည်းအရေးကြီးတယ်ကျမဆရာဆိုတာဦးကျော်ကကျမမှာရှိတဲ့ talent တွေကိုသူသိတယ်Now and then he knows how to explore it ပေါ့နော်ဒါတွေကိုဘယ်လိုနှိုက်ထုတ်ပေးလို့ရမလဲလေ့ကျင့်ပြုထောင်ပေးလို့ရမလဲဆိုတော့သိရဲ။ဒါကြောင့်မို့ကျွန်မဟို amateur ဆိုရဲဝါသနာရှင်လေးအဖြစ်နဲ့ပေါ့နော်၄နှစ် training တက်ရတယ်။တက်ပြီးတော့ရောမှကျွန်မပထမဆုံး first school ကို1970မှာရိုက်ဖြစ်သွားတာပေါ့။ရိုက်ဖြစ်သွားတဲ့အခါကျတော့လည်းပဲကိုကိုကိုသိရဲကိုမှလည်း talent တွေရှိနေတာဆိုတာသိရဲ။ကိုကလည်းဒါကိုစိတ်ဝင်စားနေတယ်ဆိုတာသိရဲ။အဲ့တော့I try to be a professional. Professional, yeah. Choose our life. That's why, who
တနေ့ချိန်ကိုရောက်တဲ့အချိန်မှာလို့ကျွန်မ mercenary အဖြစ်မခံနိုင်ဘူးဆိုတော့ stop လုပ်လိုက်ဒါကတော့ကိုရွေးချယ်လိုက်အဲ့တော့အတရားဟိုမှာခဏတော့ပြောရဲပေါ့နော်အများနဲ့ step by step တည်းအများနဲ့ပြောတော့ခါကျတော့တမိရဒီဗီဒီယိုကနေပြီးတော့မှနောက်နားထောင်တဲ့သူတွေကိုအဲ့လိုကိုယ့်ဘဝမှာ crisis ဖြစ်တဲ့အထူးသဖြင့်အခုချိန်မှာဆိုကျွန်တော်တို့အားလုံးကပေါ့နော်အဲပြဿနာဖြစ်ကြတယ်ဒုက္ခရဲ့အများကြီးဖြစ်တယ်အဲ့လိုမျိုးပြဿနာဖြစ်တဲ့ချိန်မှာဖြေရှင်းလို့ရတဲ့ solution ပေါ့နော်အဲ့ဒါကိုအတိမှ formula ရှိမလားဘာလို့လဲဆိုတော့အတိကအများနဲ့ formula တွေ step by step တွေနဲ့အများနဲ့ပြောတာဖြစ်တဲ့အတွက်အဲ့ဒီ formula ကကျတော့တကယ်တမ်းကျလူတစ်ယောက်တိသွားပြီဆိုရင်ပြန်ပြီးတော့အခြားနေရာမှာကြိုက်တဲ့နေရာမှာသုံးလို့ရတယ်လीနော်အဲ့တော့အဲ့ဒီ crisis ဒီပြဿနာဖြစ် problem solving formula ပေါ့เนาะအဲ့ဒါကိုအဲတပီးတို့ဆွေးနွေးစေချင်တယ်ဒီဟို problem လို့ပြဿနာလို့ဆိုပြောလိုက်တာနဲ့သူက very negative တလားစိတ်ထဲမှာလीတခုခုဖြစ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ جماعه issues ဆိုပဲတတ်မှတ်ချင်ပါတယ် issue ဆိုတဲ့အကြောင်းချင်းညာတွေပေါ့အကြောင်းချင်းချင်းညာတွေဆိုတာအများကြီးပဲ جماعه တို့တွေ့ရမှာလीအဲ့တော့ကိုယ့်ရဲ့ stance ကိုအရင်ကြည့်လိုက်မယ်ဆိုရင် moving forward ဖြစ်ရဘလောက်ကြီးပဲ crisis ဖြစ်နေလေကိုက moving forward ရှေ့ကိုတော့သွားအဲ့တော့ရှေ့ကိုသွားဖို့တဲ့နိုင်မှသာလေဘဝတစ်ခုဟာတန်ဖိုးရှိရလို့ကျွန်တော်ယူဆတယ်ဒါကြောင့်မလို့တန်ဖိုးရှိတဲ့ဘဝတစ်ခုဘယ်တော့မှရမနေရဘူး now စိတ်ကောက်ပြီးတော့စောင်းကောင်းခြုံပြီးတော့အချိန်လေးကောင်းတဲ့အချိန်ကိုအိတ်ဆောင်နေတဲ့အထက်မှာလဲကျွန်တော်မပါဘူးအဲ့တော့ sorry ပြောထားမယ်ဘာလို့လဲဆိုတော့ကို့မှာ goal တွေရှိရလေဟိုညှော်လင့်ချက်တွေယုံကြည်ချက်တွေရမှန်းချက်တွေရှိတာဆိုတော့ကျမက moving forward ဖြစ်ချင်တာအဲ့တော့အဲ့ပြီးသုံးခုကိုပဲဖြတ်ရတာပေါ့နော်ရှိသမျှ issue အကုန်လုံးသုံးပုံပုံလိုက်တယ်ပထမတစ်ခုကတော့pending အခုလောလောဆယ်လုပ်လို့မရသေးဘူးဆိုရှင်ဘယ်ချိန်ကျရင်လုပ်နိုင်မလဲလုပ်နိုင်တဲ့အချိန်ကျရင်လုပ်မယ်ဆို pending ထားတာရှိရပေါ့နောက်တစ်ခုကပြီးရတော့ project ပေါ့ short term မှာအခုချက်ချင်းကြီးကောက်ပြီးတော့လောလောဆယ်ကြီးကိုလုပ်နိုင်တယ် short term project အဲ့ short term project တွေကဟိုတဲ့ fee level မှာပေါ့နော် on the ground မှာပေါ့ညီပြင်းမှာလုပ်ရတာတွေရပါတယ်ဒီကနေရောမှာနောက်တစ်ခါ community level ကိုရောက်သွားတဲ့အခါကျလို့ရှင်တော့သူရေရှည်လုပ်ရမှာအဲ့ခါကျရင် strategist အနေနဲ့ program ကိုဆွဲရတော့ program ထဲမှာ project တွေကတစ်ခုပြီးတစ်ခုပါလာတာအဲ့တော့ကျမအနေနဲ့ကတော့ပထမအဆုံးကြီးပန်ဒင်ကိစ္စမျိုးဆိုလို့ရှိရင်ကိုကတကားတွေကိုဖွင့်ရတော့မှာပေါ့နော်တကားကိုသူများကတော့ခောက်တယ်လို့ပြောတယ်ကျမကတကားခောက်တယ်လို့ပြောအသနာမပောင်းကျမတကားကိုဖွင့်ချင်တကားဖွင့်ဖို့အတွက်တော့ချန်တချောင်းကို create လုပ်ရတာအဲ့တော့တော့ချန်တချောင်းကို create လုပ်ပြီးဒီတကားကိုဖွင့်ပေးလိုက်လို့ရှိရင်လူတွေကနောက်ပါလေအရှိန်အဟုန်နဲ့ဝင်သွားတယ်ဆိုရင်ကျမဂျင်းတတ်တာ that's my success ပဲsuccess indicators right ကိုတယောက်တည်း android လို့ပုံပုံတခြားလူတွေအတွက်ပါပေါ့နော်အခွင့်အလမ်းတွေကိုရှာပေးတာအဲ့တော့ကျွန်မဘာလုပ်လဲဆိုတော့ policy level မှာ advocacy လုပ်ပါတယ်ဒီလိုလေးလုပ်ရင်ကောင်းပါတယ်ဒီလိုလေးလုပ်လိုက်တဲ့အတွက်ကြောင့်ဘာအကျိုးတွေရှိပါတယ်ဆိုတာကိုမသိတဲ့လူကိုသိအောင်ဖတ်ခတ်ဖတ်ခတ်ဖတ်ခတ်နားဝင်အောင်ပြောတာအဲ့ဒါကတော့ policy level မှာပေါ့ pending case ကိုကျွန်တော်ဒီလိုပဲရွှေ့လာခဲ့တယ်ပေါ့ဥပမာအဖြစ်ဆိုလို့ရှိရင်ကျမတို့စီမှာ IP ပေါ့နော် conference group ကို95မှာကျမတက်တက်တဲ့အခါကျ first IP conference for Asia အိမ်မှာလုပ်တာအဲ့ဒါကျမတက်တက်တဲ့အချိန်မှာတိတ်ကိုဟို IP အကြောင်းကိုပေါ့နော် awareness campaign တခုလုပ်ချင်တော့ဒါပေမဲ့ IP ကိုမလုပ်ပါနဲ့ဒီအချိန်လုပ်လို့ရှိရင်ကိုကခိုးထားတာတွေအတွက်ကိုကပြန်ရော်ရရင်ရောဆိုတော့အဲ့ concept တခုပဲပေါ့တင်းခံနေရလာဆယ်နှစ်ဆောင်ရတယ်2005ခုနှစ်ကြာမှာ first national assembly ခေါ်လို့ရတယ် a national summit တခုကိုလုပ်လို့ရအဲ့ဟာတွေ2005ခုနှစ်မှာလုပ်လို့ရတာရော2014လောက်ရောက်တဲ့အခါကျတော့မှဥပဒေဆွဲလို့ရတာအဲ့တော့ကြည့်လိုက်မယ်ဆိုလို့ရှင်ဒါဒီ pending ဖြစ်နေတဲ့ဟာကိုကျွန်မရွှေ့ရတာအနည်း20ကြာတော့ it's been 20 years of my lifeအဲ့ဒီလိုလည်းပြောလို့ရပါတယ်ဒါပေမဲ့လို့ကျမတို့ကတော့ဟိုလောက်ရမှာပဲလေဟုတ်တယ်ဟုတ်တယ် community level မှာကြာလို့ရှိရင်လည်းပဲဟို ground level မှာလောက်တာကိုအားနဲ့ကိုစိုက်ပြီးတော့ကိုလုံးနိုင်တဲ့လောက်ကလေးကို project ကလုပ်လို့ရဒါပေမဲ့ program ကြာတော့ community တစ်ခုလို့ပါမှာဖြစ်တာအဲ့တော့ community level မှာကြာတဲ့အခါကျတော့အလုပ်ကိုနှလုံးလောက်ရတယ်တစ်လောက်ကဘာလဲဆိုတော့ဒီ community မှာရှိတဲ့ private sector ဟို mobilize လောက်ရတယ်
优先 solution， 没有人直接的标嘛啦，直接的标没 solution， 把人留完嘛嘞，啊，直接的嘛，标呢看张 solution 那边对吧？哦，留完没 process 是需要，哎 ，process 是我的卡，我那个 public sector 嘛是的，啊 ，down 是的流量嘛 ，process 是我不努力变变 solution， 那他撇出来嘛嘞，说，比如你那苦是留我个咯，哦，留不下来撇吧。And I draw that only Google it to cut the already. I don't know. So, memory less easy, energy less easy. And then the timing will let sound like a one or a sue a one or already. And we'll look beyond my darling tomorrow. Oh, sure, I want a joy about you moving forward. So, at our and all a cool little cut to carry she need leve or do so I shin die. I'm a very moving forward. Go to I am a paper.อันนี้เนี่ยมายี่สิบวันเราไม่เล่นเช่นไปไม่เล่นเช่นเนี่ยเช่นแต่ยาโอ้คริสต์สุราอยู่โอ้เทมันเนมันเดียวเหตุเจี๊ยบแล้วที่คริสต์กันเนี่ย beyond the crisis มาปูพาลุ่มเลยกูพาพาลุ่มไหนแต่เลยบาริเอเซนต์เปลี่ยนท่าไหนแต่เลยสุราโอ้ชาดุยามาเช่นไปแล้วดีเนี่ยมาเราโอ้ปัตมาอุซูมิยาบาลเลยสุราจะมาเจอเลยช่วยบอกปาราไรชิฟองซันอะคินอะจีอะนีอะทาอะเปียงเลยไอ้อายุนี่เหมียงฉิดะปูดูบาเลยไอ้ you know the paradigm paradigm โอเตชาติดิဆိုလို့ရှင် think of it how to break the paradigm အဲ့ဒါအရေးကြီးဆုံးတီးပြီးတော့ရင် break လောက်အောင်ပါဘယ်လိုလုပ်မလဲဘယ် break ကိုဘယ်လိုမျိုး processing နဲ့တော့မလဲဆိုတော့ model ကတော့ကိုယ့်ဘာသာကိုဟိုထူလောင်အောင်မှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်အန်ဒီဒီ paradigm shift ကို break လုပ်မယ်ဆိုတာအန်ဒီကဘာကိုပြောချင်တာလဲဒီ paradigm shift ကအရွေတစ်ခုကရွေသွားတယ်လေရွေသွားတဲ့အရွေတိုင်းအရွေတိုင်းကိုကိုကနေပြန်ပြီးတော့ကြည့်ရမှာပေါ့နော် paradigm ကိုမြင်ဖို့ဆိုတာအပြောင်းတွေကိုမြင်ရမယ်သတိထားရမယ်လေ့လာနေရမယ်နော်အဲ့တော့အပြောင်းတွေကိုမြင်ဖို့ဆိုကျမတို့က location လေးခုကိုမေ့လို့မရအောင်ဟုတ်ကျမတို့ဘဝမှာ visit လေးခုရှိတယ်ဟုတ် the very first visit ကအမေအိမ်နဲ့အမေအဝန်းနဲ့ကထွက်ခရဲအမေအိမ်မှာရောက်တာလေအဲ့တော့ကိုယ်ကဘာမှမလုပ်နိုင်ဘူးလေပလက်ကလေးပဲဥစ္စာနော်အဲ့တော့ကာကြီးခကွေးနဲ့ပြောတဲ့အမေနဲ့တွေ့ကာကြီးခကွေးတက်တယ် ABCD ပြောတဲ့အမေနဲ့တက်ရင်တွေ့အမေ ABCD တက်တယ်ပေါ့နော်အဲ့ဒီလိုမျိုးနဲ့အမေအိမ်မှာကိုလမ်းကိုကိုရှောက်နိုင်ဖို့အတွက်ကို memory 0 gig ကနေစပြီးစုရတာ accumulation ဆိုတာအဲ့ဒါပြောဖြည်းဖြည်းဖြည်းနဲ့တည်ယူခဲ့ရအဒီအချိန်မှာကျမတို့ရဲ့ belief တွေ values တွေအဲ့ဒီကစပါလာတယ်။ဘာဖြစ် memory zero ခေတ်လေး zero ခေတ်ထဲမှာမှာ belief ဟို values တွေပါလာခဲ့တာ။အဲ့တော့အမေအိမ်ကနေတော့3နှစ်လောက်နေပြီးတော့တဲ့ခါကျရင်ကျမတို့က second visit ကကြောင်းဖြစ်ပြန်။ကြောင်းကြတော့ဒီခါတင်းရပြန်အောင်တင်တဲ့အခါကျတော့ဟိုစာလုံးတွေကိုလည်းတောင်းတင်တယ်စာချောင်းတွေကိုလည်းတောင်းတင်တယ်ဒီစာလုံးတွေစာချောင်းတွေစာဖိုက်တွေနောက်ထဲမှာရှိနေတယ်အတွေးတွေကိုလည်းတောင်းတင်ရတာအဲ့ဒီလိုတင်ရဖို့အခွင့်အလမ်းကကျမတို့အတွက်ကနည်းနည်းlimitation ရှိရပေါ့ဘာလို့လဲဆိုတော့ဟိုဒီစာကိုကြက်ဒီလိုပဲဖြည့်ဒီလိုအမှတ်ကိုရဒီအမှတ်ကိုရလို့ရှိရင်ဒီနေရာကိုတက်ရမယ်မှာ passion မပါတော့ဘူးပေါ့နော်အဲ့ဒီလိုမျိုးကြီးတတ်မှတ်ခံလိုက်တဲ့ခါကျတော့ကျွန်တော်အားလုံးကဘာနဲ့ကြီးရလဲဆိုတော့ competitive ဆိုအပြိုင်အဆိုင်နဲ့ကြီးတာအဲ့ဒီ competitive အပြိုင်အဆိုင်မှာကျွန်တော် collaborative မလုပ်တတ်တော့ဟုတ် self centered ဖြစ်သွားတာပေါ့နော်အဲ့ဒီမှာအမေအင်္ဂါနေအကြောင်းကိုရောက်တော့လေအကြောင်းမှာတင်တဲ့အခါကျတော့ competitive အပြိုင်အဆိုင်နေတဲ့တင်ရတင်တဲ့အတွက်ကြောင့်မလို့ဆိုတော့အလုပ်ခွင်ကိုရောက်တဲ့အခါကျတော့အလုပ်ခွင်မှာ favoritism ပေါ့လူကြီးသဘောကြားတယ်လို့လူကြီးနဲ့ပတ်သက်တယ်လို့ခေါင်းမိုးပေါ်ကဆင်းလာတာလို့အဘေးကနေပေါက်ထွက်လာတာမျိုးတွေကလည်းရှိပြန်တဲ့အခါကျတော့ကျတော့ system ကြီးဟာပေါ့နော်ကျမတို့အားလုံးကမလုံခြုံဖြစ်နေတာအဲ့တော့ဒီ fourth visit ကတော့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းနေလို့တွားအဲ့တော့ insecure မလုံးမချုံမဲနဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းကိုတွားတဲ့အခါကျတော့သူက life long ဆိုတဲ့တည်ယူရမယ့်ဟာကိုမေ့သွားပြီးတော့မှသူများကိုပြန်ပြီးတော့အဖြစ်တရားနဲ့ blame ဆိုတာကိုပေါ်လာခဲ့တယ်ပေါ့ကျမတော့အဲ့ဒီလိုပဲပြင်တာပဲ blame game ကိုကစားပြစ်ခြင်းရဲ့အဓိကအကြောင်းရင်းဟာ
lifelong တင်လာခဲ့ရသမျှတွေ zero kid memory ရနေတော့မှဖြည့်လာခဲ့ရတာဒါရဲ့အတုံ့ပြန်ချက်လို့ထင်ပါတယ်အဲ့တော့ကျမတို့အားလုံးဟိုအုံနောက်ကစင်ဆက်မပြတ်ပေါ့အလုံးလုံးနေရမယ်ဒါများလို့ပဲသွေးထားရမယ်ပေါ့အဲ့လိုမျိုးဖြစ်မှဒါလင်းရှေ့ကိုအလုံးလုံးလို့ရနိုင်ဟုတ်အဲ့ကြောင့်အန်တီက blame game ဆိုတဲ့စကားကိုလေအန်တီခဏခဏပြောတယ်အခုလက်ရှိမှာလေကျွန်တော်တို့နိုင်ငံတကာမှာလည်းခေတ်စားတယ်လေ cancel culture ဆိုပြီးတော့မှအဲ့ဒါကိုရောအန်တီဘယ်လိုမြင်လဲဘာလို့လဲဆိုတော့အခုခေတ်ကအရန်ဟိုတမိကိုရိုင်းကလည်းအဲ့လိုမျိုးဟိုကြုံရတယ်ပေါ့နော်တမိကို blame game ပြီးအင်တာနက်ပေါ်မှာလည်း cancel လဲဖြစ်ဟိုလောက်ခံရတယ်အခုချိန်ထိလည်းခဏခဏပြဿနာတက်တော့မယ်ပေါ့နော်အဲ့တော့တမိလည်းဒီဥစ္စာရဲ့ရိုက်ခတ်မှုကိုအကြီးကျယ်ခံရတဲ့သူပဲအဲ့တော့အန်တီကဒီအခုခေတ်ကျွန်တော်တို့အင်တာနက်ခေတ်မှာစကလုံးသစ်ပေါ်လာရယ်နော် cancel culture ဆိုပြီးတော့အဲ့ဒါကိုအန်တီဘယ်လိုမျိုးမြင်လဲနှစ်ခုဒါ cancel ရယ် culture ရယ် yeah အဲ့တော့အန်တီက culture ဆိုတဲ့စကလုံးလှပပလေးကို cancel နဲ့သွားပြီးတော့ပူထားတယ်တိပါလေလုံးဝခံရတယ်သူလားဟုတ်အဲ cultures ဖြစ်လာတဲ့အကြောင်းကိုပြန်ပြောပြအောင်ပါဟုတ်ပထမအဆုံးလူတွေကအမေအိမ်မှာနေတဲ့အခါမှာအမေသင်ထားတဲ့အတိုင်းပေါ့သူက values နဲ့ believe အတိုင်းကျတော့ practice လုပ်ကြဟုတ် practice လက်နဲ့စားတဲ့အမေအိမ်မှာရောက်လို့ရှင်လက်နဲ့စားမယ်ဇွန်နဲ့စားတဲ့အမေအိမ်မှာရောက်လို့ရှင်ဇွန်နဲ့စားမယ်ဒုတ်ချောင်းနဲ့စားတဲ့အမေအိမ်မှာရောက်ဒုတ်ချောင်းနဲ့စားသမင်းစားတာလीဟုတ်တယ်အဲ့အဲ့ rice ပဲเนาะဒါ bread တောင်မပါသေးဘူးဒီ rice မှာကိုတော့အဲ့ဒီလိုတင်ယူခဲ့ရတာအဲ့တော့ပထမဦးဆုံးတင်ယူခဲ့တဲ့အကြောင်းရင်းဟာပထမဆုံးလက်ဥပ္ပဆရာကတင်ပေးလိုက်တဲ့ belief နဲ့ values ပေါ်မှာမူတည်အဲ့ဒီအတိုင်း practice လုပ် practice လုပ်တာကြားလာတဲ့အခါကျတော့သူက tradition ဆိုတဲ့ delay ထုံးစံဖြစ်ဖြစ်သွားတာထုံးစံကြီးဖြစ်သွားတဲ့ခါကျတော့ကျမဆိုဒီလိုပဲကျမတို့သားမင်းမျိုးဆိုတော့အမေရိကန်နိုင်ငံမှာနေပေမဲ့လို့ထမင်းကိုလက်နဲ့စားကြထမင်းကိုပဲချက်စားကြတယ်ဟိုပေါင်မုန့်လေးစပါဂက်တီလေးဆိုတာတခြားပေါ့နော်လက်နဲ့စားရတဲ့ဟို tradition เนาะရိုးရာအတိုင်း delay ထုံးစံကြီးဖြစ်သွားတာပေါ့အဲ့ tradition ကကြာလာတဲ့အခါကြာလို့ရှယ်ဟိုကာချာဖြစ်သွားတာအဲ့လားculture လူတွေအကောင်လုံး community တွေကနေတော့စုစုပြီးတော့လူရင်းလို့ရင်းနဲ့ culture နောက်ဆုံးကြတော့ national identity ဖြစ်သွားတာကျွန်မတို့ဒီလိုမြင်ရမှာပေါ့နော် culture အဲ့တော့ဒီလိုပြုစုပြိုးထောင်လာတဲ့ culture ဟာ root cause ကိုကြည့်ရမယ်ဘာမှမပါဖြစ်နေလေဆိုတော့ဟို symptom ပေါ့ယောဂလက္ခဏာကိုပဲမြင်တယ်ယောဂအရင်အမြစ် root cause ကိုမသိဘူးနော် disease ကိုမသိဘူးပေါ့အကျမတို့ကတော့အကြောင်းရင်းကိုမြင်အောင်ကြည့်ရအောင်ရှာမယ်ဟုတ်တယ်အဲကာချာဘယ်ကလာလဲဆိုတော့ကိုယ်ရဲ့ practice ကလာ practice ဘယ်ကလာတယ်လဲဆိုတော့ belief နဲ့ values ကလာအဲ့တော့အဲ့ဒီ belief နဲ့ values ကိုပွားသင်ပြင်လိုက်လို့ရှိရင်ဟိုဘက်ကကာချာကကောင်းသွားမှာပေါ့အဲ့တော့ဟို positive ပဲဖြစ်စီဖြစ်စီ negative ပဲဖြစ်စီဖြစ်စီအာ low up ပြီဆိုရှင်တော့ကျမတို့ကပြောင်းပါယောဂာကြီးอ่ะအဆုတ်မှာဖြစ်နေတယ်အဆုတ်မှာကင်ဆာရှိနေတယ်ဖြတ်ထုတ်ရမှာပဲအဲ့ဒါဖြတ်ထုတ်ရမှာကိုကြောက်လို့အပေါ်ကနေတော့မှ sugar coke စေးသုံးနေလို့တော့မရအောင်အဲ့တော့ကျမတို့လည်းတူတူပဲ culture တစ်ခုကိုထူထောင်နေဆိုတာဟာမှန်နေမှားတယ်ဆိုတာရဲ့ထက်ကိုပေါ့နော်လောလောလတ်တလောမှာသူအများကြီးစုပြီးတော့လုပ်တဲ့ practice ဖြစ်တယ်အဲ့တော့ကျမကတော့ဟိုကင်ဆာလုပ်တယ်ဆိုတာကျဆာလို့ရှင်တော့ဟို shift ပေါ့နော် paradigm shift ပေါ့ဘယ်လိုလေးပြောင်းပေးလိုက်တယ်ဆိုတဲ့ဟာကိုကြိုက်ပါတယ် culture ဆိုတာဟိုတော်တော်ကြီးကိုပြုထောင်လာတာအချိန်ကြီးအများကြီးယူပြီးတော့ပြုထောင်လာတယ်အဲ့ဒါဟို cancel ဆိုတာကြီးကတော့အာကျွန်မလည်းတိတ်မကြိုက်ဘူးဟုတ်တယ်ဒီရဒီအဲ့ဒီပြောသလိုမျိုးလူတွေကဒီယုံကြည်ချက်ကโอเคဒီလူကိုငါတို့အကုန်လုံးပြန်ပြီးတော့ဝေဖန်ရမယ်ဆိုရင်ယုံကြည်ချက်အဲ့ဒါတွေလောက်ပါများလာတော့အခုအဲ့ဒီပြောသလိုမျိုးယုံကြည်ချက်တွေ belief ကရင်တော့စင်က traditional ဖြစ်သွားတယ်ထုံတန်းဒလေအခုကလူတယောက်ကို cancel လုပ်တာလူတယောက်ကိုဝိုင်းပြီးဆဲကြတယ်ဝိုင်းပြီးပြောကြတဲ့ဥစ္စာကခမင်းစရေတောက်ဖြစ်သွားရင်ဒီ
ထုံးနှံစင်လာဖြစ်သွားပြီပြီးရင်တမီးတို့ခုလူငယ်တွေတမီးတို့ထက်ငယ်တဲ့ generation alpha တို့เนาะ gen z တို့တမီးအဲ့လိုမျိုး generation တွေအကုန်လုံးရဲ့ခင်မှာကြာဓာတ်ခါချပဲယဉ်ကျေးမှုထုံးနှံစင်လာပဲလူတိုင်းလှုပ်တဲ့အရာကိုလှုပ်ချင်လှုပ်မယ်မလှုပ်ချင်မလှုပ်ဘူးဆိုပြီးဖြစ်သွားတာပေါ့เนาะအဲ့တော့အဲ့ internet တမီးလည်း internet ခင်မှာကြီးပြင်းလာတာပါပဲဒါပေမဲ့တမီးအဲ့ cancel culture ကိုအရန်တောက်စစ်ဖြစ်လို့စိတ်ပူတာပေါ့เนาะဘာလို့ဆိုတော့တမီးတို့ anti ro ဆိုတာက anti အသက်ရွယ်တစ်ခုရောက်ပြီးတော့မှဒီတော့စစ်ဖြစ်တဲ့အရာကိုခံစားရတာဒါပေမဲ့တချို့ကလေးတွေအသက်14 15နှစ်ပဲရှိသေးတယ်သူတို့မှာအဲ့ဒီခဏပြောတဲ့ insecurity ဆိုတဲ့အရာပေါ့နော်ကိုယ့်ကိုယ်ကိုမလုံခြုံတဲ့စိတ်တွေအဲ့လောက်များတဲ့ကြားတဲ့ကဒီလိုမျိုးခါချာနဲ့ကြီးပြင်းတာဆိုတော့အရင်စိတ်ပူဖို့ကောင်းတယ်ပေါ့နော်အဲ့ဒါတော့တမီးကတွေးမိတာပေါ့လေအဲအဲ့တော့အန်ဒီကအမြဲတမ်းတခုခုပြောရေးဆိုတမီးသတိထားမိတာအပြင်မှာလည်းအဒီနဲ့တမီးနဲ့စကားပြောတိုင်းအမြဲတမ်းပဲ step by step တွေပြောတယ်ပြီးဟို formula နဲ့ပြောရပေါ့နော်အဲ့တော့အခုတမီးနောက်ထပ်တစ်ခုဆွေးနွေးချင်တာကကျတော့ဒီ brain process ပေါ့ဒီအစတဲကငငယ်လေးတဲကနေပြီးတော့မှတမီးတို့ကိုကြီးပြင်းလာတဲ့အခါမှာအဲ့တင်ပြလိုက်တဲ့အရာတွေနဲ့အဒီတမီးကိုခဏခဏ sharing လုပ်ဖို့လေအဲ့ brain process ကိုအဒီ conversation မှာပြောမယ်ဆိုရင်အားလုံးအတွက်အရန်တမိုးရှိမယ်လို့ယုံကြည်ရဲဒါကြောင့်မို့တမီးအဲ့ brain process လေးအကြောင်းကိုအဲပြောစီချင်တယ်ပေါ့နော်ဘေးဆိုစားလေးချတီးတစ်ခုပို့ထားတယ်ဟုတ်ဟုတ်ပြင်ရှင်းလို့ရဟုတ်ရတယ်အဲ့ဒီထဲမှာ emotional frequency chart လို့ဒီမှာရတယ်ပြထားတယ်လေဟုတ်သူတွေအကုန်လုံးဟာ emotionally ဖြစ်ကြတာလေဒီ cancel culture ဆိုတာလေ emotionally ဖြစ်ကြတာလေပေါ့နော်အဲ့ဒီ emotion state ကတစ်ခုဟာနဲ့တစ်ခုပြောင်းသွားတဲ့ဟာကိုဒီမှာ level alike ပြထားတယ်ပေါ့နော်အဲ့တော့ပထမအဆုံးကြီးဒီခြားကြီးရဲ့ဘောင်းလေးမှာရှိအောင်ကြည့်ရပေါ့ဘယ်ဘက်အောက်မှာဆိုရင် weak ဖြစ်တာကိုပြရတယ်ပေါ့နော်ဟုတ်200 hertz ရဲ့အောက်မှာရှိလဲဆို weak ဖြစ်တာပေါ့200 hertz ရဲ့အပေါ်ရောက်သွားရင် strong ဖြစ်မှာနောက်ညာဘက်မှာကြည့်မယ်ဆိုလို့ရှိရင်အောက်ဖက်မှာပြထားတာ destructive energy ပေါ့ကိုယ့်ဘုံမှာအနှုတ်လက္ခဏာလေးနဲ့ပေါ့နော်ဟုတ်ဖြစ်တဲ့အပေါ်ရောက်သွားတဲ့အခါကြာလို့ရှင်သူကတော့ creative energy လို့ဆိုပြတာအဲ့တော့အဲ့ဒီထဲထဲမှာ၄ဘန်းရှိတယ်ထဲထဲမှာဒီမှာတော့ဟို1 to 20 hertz ကနေ175 hertz ရှိတဲ့အထိအရ weak ဖြစ်တယ်လို့ပြ weak ဖြစ်တဲ့ထဲမှာအဆိုးဆုံးဥစ္စာကတော့အောက်ဆုံးကနေပြန်ကြည့်ရမှာအောက်ဆုံးမှာတမီးတွေ့မှာလေ1 to 20 hertz ပဲ scale ရှိတဲ့လူဟာပထမဆုံးဖြစ်တာဘာဟာဖြစ်တာ shame လေးရှက်တာဖြစ်တာအဲ့တော့ရှက်တဲ့ခါကျတော့ तू อ่ะဒီဘက်ဘေးနားမှာ humiliation ဆိုတာတွေ့လာဟုတ်ကဲ့ရှက်ရမ်းရမ်းတာပေါ့ရှက်ပြီဆိုရှက်ရမ်းရမ်းတာရှက်ရမ်းရမ်းပြီဆိုလို့ရှင်ကိုရှက်တယ်လို့ပဲသူများရှက်အောင်ဆိုအရက်ခွဲတော့တာအရက်ခွဲတဲ့အလုပ်ကိုလုပ်တာလေအဲ့တော့နှုတ်အားဖြင့်တော့လကောင်းကိုအားဖြင့်တော့လကောင်းစိတ်ကြီးကနေ drive လုပ်ပေးလိုက်emotion ကနေ drive လုပ်ပေးလိုက်တဲ့အခါမှာတကယ်ပဲအရက်ကွဲစီတော့ဆိုရင်စိတ်နယ်ကိုလုတော့တာကိုချင်းစာပြဆိုတော့မရှိတော့ဘူးလေ။ဟုတ်။အဲ့ဒီလိုမျိုး destructive ဖြစ်တဲ့ဟာနည်းနည်းလေးစင်ကြယ်လိုက်လို့ရှိရင်သူက30 hertz ကိုရောက်လာရင်သူ good ဖြစ်လာတယ်။စိတ်ပြောင်းမလုံတော့။စိတ်ပြောင်းမလုံလာတဲ့အခါမှာဘာလုပ်တယ်လဲ။သူများဟုတ်အပြစ်တယ်။ကိုက good ဖြစ်တာနော်။ခလေးပြကိုမလုံမဲနဲ့ဖြစ်တဲ့အချိန်မှာသူများဟုတ်အပြစ်တယ်။အဲ့တော့တတိယအစ်စ်မှာပေါ့နော်။50 hertz ကိုရောက်သွားပြီဆိုလို့ရှင်အဲ့မှာစိတ်ကြွားတာသူများကိုအပြစ်တင်ဒေါသလေးထွက်ပြောရဆိုရင်နောက်ဆုံးကျတော့ခြေကုန်လက်ပန်းကျပြီးတော့လေ apathy ဘယ်မှစိတ်မပါလက်မပါဖြစ်ကုန်တာစိတ်အားထက်သန်မှုမရှိတော့အဲ့ဒီခါကျဘာဖြစ်အဲ့ခါဘာဖြစ် despair လေးလက်မိုက်ချသွားတာဟုတ်တယ်ဟဲ့အဲလက်မိုက်ချတော့တော်ကြီးကွာငါတော့ဒါဒီရန်ကတော့ဆက်ပြစ်တယ်လို့မဖြစ်ဘူးဟာဒီအကောင့်တော့ပိတ်မှာပဲဆိုထွက်ပြီးသွားအန်တီအခုဟုတ်တယ်မလားအန်တီပြောတော့မှလေတမီးတို့မြန်မာနိုင်ငံကဖြစ်ပျက်တဲ့မြန်မာလူအများစုကဒီ emotion သုံးခုမှပဲလဲပတ်နေတယ်လို့ပဲအန်တီလဲလဲမှန်းနေမှန်းနေအဲ့ဘယ်အထိသွားလဲဆိုကျမလေး200 hertz မှာရှိရယ် curry ဆိုတဲ့နေရာကိုရောက်အောင်တွန်းလာတာဟုတ်ဟုတ်ကိုယ်တိုင်လည်းအဲ့ဒီလိုမျိုးရောက်အောင်တက်လာခဲ့ရတယ်လို့ပဲတခြားလူတွေကိုလည်းရောက်အောင်တွန်းလာတာပေါ့နော် curry ဖြစ်တဲ့အဲ့တော့ကျမတို့ကဒီ50 hertz မှာစိတ်မပါမဲ့လက်မပါနဲ့လက်နိုင်ချလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့တောကအပူကြီးဖြစ်တာလीဟုတ်ဖြစ်သွားတာ
အဲ့ grief တော့ကအူဖြစ်တဲ့အချိန်က75 hertz ကိုရောက်တာ။ဒါအုံနောက်ရဲ့ function ကနော်အဲ့ frequency ကအလုတ်လုတ်နေတာလေ။အဲ့ဒီလိုမျိုးတောကကိုရောက်ပြီဆိုလို့ရှိရင်နောင်တရတာ regret ဖြစ်တာအေးငါဒီလိုလေးလုပ်လိုက်တာဒါကြောင့်မို့လို့ဒီလိုဖြစ်သွားတာဆိုကျမအမတစ်ယောက်ရှိရဲ့အဲ့လိုမျိုးတရားရနဲ့နောင်တရတဲ့အမတစ်ယောက်ရှိဘလို့မှရှင်းပြလို့မရဘူး तू อ่ะ तू ရဲ့အဟိဘောင်ထဲရကိုထွက်မလာတာပေါ့နော်အဲ့လိုမျိုး तू သူ့တော့ကားတွေကိုရောက်တဲ့အချိန်မှာ तू อ่ะသူ့ကိုယ် तू အပြစ်တင်တယ်နောင်တရပထမဦးဆုံးကြီးသူများကိုအပြစ်တင်တယ် blame လုပ်တယ်အဲ့ဒါနေပေါ့နည်းနည်းလေးရင်းချက်လာလို့ရှိရင်သူကသူ့ကိုယ်သူနောင်တရအဲ့ဒီနောင်တရလို့ရှိရင်ဘာဖြစ်လဲဆိုတော့ fear ကြောက်တယ်စိတ်ပူတယ်စိုးရိမ်တယ်ကြောက်ကြတယ်ဒါတွေကဘလို့ကြီးများဖြစ်လာမလဲဒီထဲကစိုးသွားမှာလားဆိုအဲ့မှာ fear ကဘာကိုမွေးတယ်ဆိုတော့ anxiety ကိုဖြစ်တာအဲ fear produce the anxiety အဲ့တော့ anxiety ကြီးကိုရောက်လာပြီဆိုတာ ਨੇ လူတွေအကုန်လုံးကဘာကိုသွားတွေ့လဲဆိုတော့ကိုယ့်ရဲ့စန္ဒကဘာလဲဆိုတာသွားတွေ့အဲ့ဒီအချိန် 100 hertz ကိုရောက်မှာ frequency 100 hertz ကိုတော့အုံနောက်ကပေါ့ဘယ်ဘက်အုံနောက်နဲ့ညာဘက်အုံနောက်နဲ့အလုတ်လုတ်ရဲ့ပုံပါအဲ့တော့ 100 hertz ကိုရောက်မှာသူက fear ကနေပြီးတော့မှ anxiety ထွက်လာတာ anxiety ထွက်လာတဲ့အချိန်မှာတချို့လူတွေကကောင်းကျင်တယ်လေပြောင်းကျင်တယ်လေပရာတိုင်းရှစ်ကိုလည်းတွေ့ကျင်တယ်အပေါ်ကိုလည်းတက်ကျင်တယ်ဆိုတဲ့ခါကြောင့်သူ့ရဲ့ desire စန္ဒအဲ့ဒါ passion ကအဲ့ဒီမှာတွေ့ရတယ်အဲ့ဒီ passion driven ဖြစ်တဲ့ခါကြလို့ရှိရင်သူကနေတော့မှ memory တောင်းတလာတယ်ဖြစ်ကျမတို့အခုဒီ online မှာဖြစ်နေတဲ့ society မှာအဲ့ဒီနေရာမှာရှိတဲ့သူကများတယ်ဘာလို့လဲဆိုတော့သူကcredit hunter ဘောเนาะ credit ကိုလိုချင်တယ် followers ကိုလိုချင်တယ်အာသူများတွေကနေချီးမွမ်းတာကိုလိုချင်တယ်သူများရဲ့ထူပြီးတော့အာစိတ်ဝင်စားတာကိုလိုချင်တယ်ဆိုတော့သူ memo တောင့်တမှုရှိလာတာအာသာပြင်းပြတာအဲ့ဒီအချိန်မှာ तू อ่ะစကြရေပညာရေးစနစ်က competitive နဲ့လှုပ်လာတဲ့အခါကျတော့ competitive အကုန်လုံးရိုက်ချလိုက်လို့ရှိရင်တော့ငါတက်သွားမယ်တဲ့ထင်တာအဲ့ဒါမှားတယ်မှားတယ်အဲ့ဒါမှားတယ်ဟုတ်တယ်အဲ့ဒီအချိန်ဟာချိန်ရှိမယ်ကျမပြောတယ် life decorates by your choices ဆိုတာ your life decorates by your choices ကိုရွေးတဲ့ဟာတွေ ਨੇ အဲ့ချိန်မှာဘာထွက်လာသလဲဆိုတော့ကိုမန်မောတက်တာတဲ့ဟာကိုမရတဲ့အချိန်မှာလောဘကြောင့်ဒေါသဖြစ်တာanger ထွက်လာတာ anger ထွက်လာလဲထွက်လာတဲ့ခါကျတော့အဲ့ဒီမှာကိုယ့်နဲ့ပြိုင်ပွဲဆိုတဲ့လူတွေကိုဟိုဖြတ်ကျော်ခြင်းတဲ့လူတွေက hate မုန်းသွားတာအမုန်းတရားအဲ့ဒီအထီးကတော့လူတွေက weak ဖြစ်နေတော့စိတ်ဓာတ်အဲ့ဒီ weak ကနေတော့နောက်တစ်ဆင့်ဘာတက်လာလဲဆိုတော့ကြီးစုံတဲ့လူတွေကမာနတွေတက်လာကြတယ်အဲ့တော့မာနတွေတက်လာတဲ့အချိန်မှာဘသူ့ကိုမှ scorn အဲ့ဒီမှာဒီမဆိုင်တော့အေးမဆိုင်အဲ့ဒီလူအထင်သေးတာအဲ့ဒီတမီးတို့တမယောက်တမီးတို့မြန်မာတိုင်းငယ်လုံးတန်း90ကျော်သောလူတွေအကုန်လုံးကအဲ့ဒီ brain wave out ထဲမှာပဲ low frequency မှာပဲနေရတော့အဲ့ဒီတမီးအပါဝင်မှာတစ်ခါလေးဖြစ်တယ်လေနော် weak ဖြစ်တယ်လေဟုတ် weak weak ဖြစ်တာအဲ့ဒီအချိန်မှာကိုကလေဟို passion ကိုတွေ့အောင်ကြည့်ရမယ်ကြည့်ပြီးသွားလို့ရှိရင် process ကိုเบลูမျိုးကို passion အတိုင်း professional ဖြစ်အောင်လုပ်မယ်လဲဆိုတော့ process ကိုအဲ့ဒီမှာမြင်ရဟုတ်မြင်တဲ့အချိန်မှာလုပ်ကြည့်ဖို့အတွက်ကို courage သတိရှိရမယ်အဲ့ဒီ courage နေရာမှာလူတွေကတင်းခံနေတာအဲ့ဒီအချိန်ကိုရောက်လာလိုက်ပြန်ကြသွားလိုက်ပြန်ပြီးတော့တစ်ခါအောက်ကနေတော့တလိမ့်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 နဲ့ဖြစ်လာလိုက်ပြန်တင်းလာလိုက်ချက်ချသွားလိုက်အဲ့လိုဖြစ်နေတာအဲ့တော့ courage ဆိုတဲ့ဟာဘာကို produce လုပ်လဲဆိုတော့ affirmationရတ္တိချက် stands အခိုင်အမာကိုရတ္တိချက်ကိုကိုအခိုင်အမာစုပ်ကိုင်နိုင်တဲ့တတိရှိလာတဲ့အခါကြမှသာလေအပေါ်တက်တော့ strong ကိုဖြစ်တော့နှုတ်မလို့ကတော့အောက်ထဲမှာ weak ထဲမှာပဲပြန်ပြန်ဆင်းသွားမယ်ပြီးတော့ destructive ဖြစ်မယ်ကိုလည်း destruct လုပ်မယ်သူများကိုလည်း destruct လုပ်ကျမကတော့ discharge ကိုကြိုက်တယ် discharge ကိုလာပြီးတော့လေ share လုပ်ပေးတဲ့ my mia ceo လေတင်ဟာဒီကိုလေတိတ်ကျေစုတင်တာပဲဟိုကိုလေဒီ chart တွေနဲ့ပြန်ပြီးတော့စင်ကျင်တော့တက်ရဟုတ်တယ်အဒီရဲ့အရန်ကောင်းတယ်တမီးဒီ chart ကိုလေအန်တီတမီးကိုပရမအောင်ဆုံးချိန်ပြောတော့ကလေတမီး I was so amazed ဘာလို့လဲဆိုတော့
I'm sure and the enlightenment peace ne join a pause over no the brain frequency yok chin na yok chin na အဲ့ဒါကျွန်တော်တို့အားလုံးရဲ့ရည်ရွယ်ချက်ရည်မဲချက်ဘဝပန်းတိုင်ပေါ့နော်ဒါပေမဲ့အန်ဒီတမိမြင်တာအောက်ဆင်းလိုက်အပေါ်တက်လိုက်တယ်ဖြစ်နေရတမိတို့အကုန်လုံးလေမှန်တယ်မှန်တယ်ကျမတို့ဗုဒ္ဓဘာသာမှာစကားရှိရလေဟုတ်ယမပြီမှာတဝင်းဝင်းဝက်ဆက်ကျင်းမှာတရှုံဆုံဆိုတာလေယမပြီရောက်ပြီးသွားရင်တော့မှပြင်ဆင်ရတယ်ဟုတ်အစင်အတက်ကရမ်းများတယ်ပဲအကြောင်းမျိုးတော့ steps ဆိုတာတကယ်ဘဝမှာလေ32ပုံလုံးကိုလည်း steps အနဲ့သွားနေကြတာတက်လိုက်ဆင်းလိုက်ပဲအဲ့တော့ဒီဟာလေးကိုဆက်ပြောကြရအောင်လေဟုတ်ကဲ့ဒီဟုတ်ဟုတ်အဲ့တော့200 hertz ဆိုတဲ့ frequency ကိုရောက်သွားမှတတ်တိရှိရတာအဲ့တတ်တိရှိပြီဆိုတဲ့အခါကျလို့ရှိရင်ကိုယ့်ရဲ့ယက်တီချက်ကိုကိုမြင်လာပြီကိုယ့်ရဲ့ယက်တီချက်ကိုအခိုင်အမာယက်တီလာနိုင်အဲ့ဒီယက်တီနိုင်လိုက်ပြီးဟေးဆိုလိုက်တာ ਨੇ 250 hertz ကိုရောက်လို့ရှိရင် neutrality ကိုရောက်သွားတယ် the bam light ကိုအမှန်တိုင်းပဲမြင်တယ်အဲ့ဒီလို bam light တဲ့လူမှကျမတို့က trust ရတာ trust ဆိုတာကျမအဖေပြောတာတော့ it is subject to proof တဲ့ဒါကအလုံးနဲ့တတိပြရတာဖြစ်တယ်ငါ့ကိုယုံမှာငါ့ကိုယုံမှာလို့ပြောလို့မရဘူးတဲ့ယုံခြင်းမယုံခြင်းอ่ะexternal factors ဖြစ်အပြင်ကနေရောလူတွေကနေအတိအမှတ်ပြတာဖြစ်တယ်အဲ့တော့လူတယောက်ဟာကိုပြောတဲ့စကားကိုယုံကြည်ပြီးတော့လိုင်းနာလိုက်လိုက်ဟာဘလောက်ထိအောင်မှာအဲဘဝတွေကမြင့်မားသွားတယ်ဆိုတာ it is a subject of ကျွန်မဘဝမှာဆိုဒီလိုမျိုး proof လုပ်လာခဲ့ရတာအနည်း50ပဲဒီအနည်း50မှာ case study တွေရှိရယ်ဘယ်ကလေးကိုဘယ်လိုပြုစုပေးလိုက်တာဘယ်မျိုးသမီးလေးကိုဘယ်လိုလုပ်ပေးလိုက်တာဘယ်လိုရောက်သွားတယ်ဆိုတာမျိုးတွေပေါ့အဲ့တော့ it is a subject to proof proof လုပ်နိုင်မှသာလေသူက trust ကိုရမှာဖြစ်တယ်အခုကျမတို့အားလုံးဒီ1000ပြည့်အောင်သွားဖို့အတွက် 250 မှာတန်နေရတယောက်ကိုတယောက်မယုံမယုံလိုက်ရင်အောက်ကိုပြန်သွားလိုက်ရင်ဗလိန်လိုက်ရင်နဲ့ဟိုစား regret ဖြစ်လိုက်ရင်နဲ့ hate ဖြစ်လိုက်ရင်အဲ့လိုမျိုးပြန်ရော့တက်လာလိုက်ရင်ပြိုးစားလိုက်ရင်ဖြန့်ချသွားလိုက်ရင်ဟုတ်တယ်ဖြစ်တာပေါ့ဒါကြောင့်မလို့ကျမတို့ဒီ bare level မှာပဲဖြစ်ဖြစ်individual တယောက်ချင်းတူ level မှာပဲဖြစ်ဖြစ် family ပေါ့နော်မိသားစု level မှာပဲဖြစ်ဖြစ် community အစုအဖွဲ့တွေနဲ့ရရွာ level မှာပဲဖြစ်ဖြစ် national level မှာပဲဖြစ်ဖြစ်ကျမတို့ losing ဖြစ်နေတာ trust ပဲတောက်တယ်ကြုံကြည့်မှုခင်မဲ့ရောက်နေဟုတ်တယ်ဒီပြောင်းနေတယ်ဟုံနုံနုံဟုံနုံနုံပဲသူပြောဟုံနုံနုံဟိုပြောဟုံနုံနုံပေါ့နော်အဲ့လိုယက်တီချက် affirmation ကမခိုင်မာတဲ့အခါကျတော့ trust မှာတေချာမဖြစ်လာနိုင်ဟုံနုံနုံတွေဖြစ်တာအဲ့ဒီ trust ကိုကြော်နိုင်မှသာလေ willingness ဆိုတဲ့လုံပေးခြင်းနဲ့ဂိုင်ပေးခြင်းနဲ့အခြေအနေကိုရောက်တာဒီ willingness တွေကိုဘယ်နေရာမှာသွားတွေ့နိုင်လဲဆိုတော့ကျွန်တော်တို့ပရဟိတသထုတ်တဲ့လူတွေမှာသွားတွေ့နိုင်တယ်စေတနာရှင်တွေပေါ့နော်သူတွေမှာဆိုလို့ရှိရင်ကုညီခြင်းနဲ့လုံပေးခြင်းနဲ့စိတ်ရှိရဘာလို့လဲဆိုတော့အောက်ကအနီရောင်နေရနေ weak ကနေပေါ့ကထွက်လာတာ哦အဲ့တော့ तू က willingness ဖြစ်တဲ့အခါကြလို့ရှိရင် तू ကoptimism ဖြစ်သွားပြီအကောင်းမြတ်ကကိုမြင်တော့တာပဲအကွက်လက်တီးကိုဘလို့ဖြစ်ရင်ရမယ်ဆိုတာကိုကြည့်တာရေတဝက်လိုဖြစ်တဲ့ဖန်ကွက်လိုပဲလေတဝက်လိုနေသေးတယ်လို့မထင်တော့ဘူးဖြစ်ရမယ်ဆိုပြီးတဝက်ရှိတယ်ငါမှတဝက်ရှိရင်တော့ဖြစ်ရုံပဲဆိုပြီးတဝက်ဖြစ်ရုံပဲဆိုအဲ့အဲ့ဒီလို optimism မှာထွက်လာတာအဲ့ဒီအချိန်ကြလို့ရှိရင် you will get the 310 hertz ကိုရောက်လေ310 hertz ကနေတော့မှ350ကိုရောက်ဖို့အတွက်ဆိုလို့ရှိရင်တော့သူကရှိတဲ့အခြေအနေ situation analysis မှာပေါ့နော် root cause ကပါလဲဟလာ disease ကပါလဲ symptoms ကပါလဲဆိုရအောင်လက်ခံလာ acceptance အဲ့လိုလက်ခံလာတဲ့အခါကျတော့မှတချို့ကိစ္စတွေဟာ forgive လို့ပြီးထားခဲ့ရမယ် close the chapter chapter ကိုလုံးဝယူသွားလို့မရဘူးကျွန်မပြောတယ် delete ဆိုတာအဲ့ဒါပဲလीဟုတ်တယ် file ပြီးတချို့ delete လုပ်ခဲ့ရမယ်အဲ့ဒီအချိန်မှာ forgiveness ဆိုအဲ့မှာ350 hertz ကိုရောက်350 hertz ကိုရောက်ပြီဟေ့ဆိုလို့ရှိရင်လူကတော်တော်နေလို့ကောင်းသွားတာဘာဖြစ်လို့လဲဆိုအဲ့ creative energy ကထွက်လာတာဘလို့ဟိုတီထွင်ရမလဲဘလို့ဖန်တီးရမလဲဆို creative energy ကထွက်လာတဲ့အချိန်ကိုယ့်ရဲ့အုံနောက်က strong ဖြစ်လာ
forgiveness ပါလို့လဲဆိုတော့ဘာကွာခွင့်လုပ်ပြီးသွားရင်တော့မှာသူရဲ့ reason လေးကို understand ဖြစ်ဖို့အတွက်ကတော့ဒါကျွန်တော်ကတော့မရဘူးပါဒါလားတော့မဖြစ်ဘူးပြကျွန်တော်တို့ကဒါမျိုးတော့လာမလုပ်နဲ့ပြလာမပြောနဲ့ပြဆိုရင်ရှိကြတယ်လေ reason ကိုသိရင်တော့မှ understanding မဖြစ်နိုင်တာရှိတယ် love attitude တက်ပါတယ်ပေါ့နော်လောဘကိုရောက်ပြီဆိုတာလေကျွန်တော်တို့ကနောက်တစ်မျိုးထွက်လာတယ်reverence ကြည်ညိုတာလေတကယ်ချစ်ပြီးတကယ်ဟိုသူကလေဟိုသူ့ရဲ့ပြောတဲ့စကားတွေအကြောင်းရင်းလောက်တဲ့လောက်နေတယ်ဒီအကြောင်းရင်းတွေကိုလေအလုပ်တွေကိုလေနားလေနားလေတယ်ဆိုလို့ရှိရင်သူ့ကိုချစ်မယ်ချစ်မယ်ဆိုလို့ရှိရင်အလိုလိုသူ့ရဲ့ emotional state ကဘယ်ကိုရောက်သွားလဲဆိုကြည်ညိုတဲ့ state ကိုရောက်ပါတယ်ပေါ့နော်လောဘကိုရောက်ပြီဆိုတာလေကျွန်တော်တို့ကနောက်တစ်မျိုးထွက်လာတယ်reverence ကြည်ညိုတာလေတကယ်ချစ်ပြီးတကယ်ဟိုသူကလေဟိုသူ့ရဲ့ပြောတဲ့စကားတွေအကြောင်းရင်းလောက်တဲ့လောက်နေတယ်ဒီအကြောင်းရင်းတွေကိုလေအလုပ်တွေကိုလေနားလေနားလေတယ်ဆိုလို့ရှိရင်သူ့ကိုချစ်မယ်ချစ်မယ်ဆိုလို့ရှိရင်အလိုလိုသူ့ရဲ့ emotional state ကဘယ်ကိုရောက်သွားလဲဆိုကြည်ညိုတဲ့ state ကိုရောက်ပါတယ်ပေါ့နော်ကျွန်တော်တို့ကဒီ frequency တဝက်ပေါ့ အဲ 500 to 600 still struggling မှာပဲဟိုတမတ်တဖို့ဆိုရတယ်တကယ်ဟိုနိရောဓဆိုရင်နိဗ္ဗာန်ရောက်တာပဲဆိုတော့ formula တစ်ခုကိုကိုင်းပြီးတော့ပဲကိုယ့်ကိုထိမ့်သိမ်းဆောင်ရှောက်နေလာအဲ့တော့ဒီအပေါ်မှာရှိရဲ့ enlightenment ဆိုတာတော့ကျွန်တော်တို့ enlightenment ဆိုတဲ့စကားကိုကတော့လေမရင်းကိုပြောတာပေါ့တပ်ပြီးညူတာရွှေညံတော့လေ enlightenment ကိုခေါ်တယ်ဟုတ်အဲ ဒီမှာငါဆိုဖျားကိုဘာကြည်ညိုရဲပေါ့ဘာဖြစ်လို့ကြည်ညိုရလဲဘာဖြစ်လို့ဘုရားဘာသာဖြစ်တာလဲလို့နိုင်ငံသားတွေကပေးတယ်လေ Grace why you become how you become a Buddhist and why you are Buddhist ဆိုအဲ့လိုပြောတယ်လေအဲ့ခါကျတော့ကျွန်မဘာကိုပြောလဲဆိုတော့ကျွန်မအကြည်ညိုဆုံးပေါ့နော်ဟိုပုဂ္ဂိုလ်ရပါဆိုလို့ရှင်တော့ငါဆိုဖျားကိုပဲပြရမှာပဲ ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားရဲ့ enlightenment တပည့်ညူတာရွှေညံတော်ကြီးကိုကျွန်မအလိုမှကြည်ညိုတယ်။ဒါကြောင့်မလို့ဘုရားကဘာသာလို့သာသူကပြောနေကြတာတကယ်တမ်းကျအင်္ဂလိပ်လို့ဆိုရှာ it is not a religion it is an ideology ဟုတ်အဲ့တော့သူ့ရဲ့ ideology ကိုကြိုက်တယ်သူ့ရဲ့ ideology ကိုသူ့ကိုလည်း trust ဖြစ်တယ်ပေါ့နော်သူ့ရဲ့ ideology ကြီးလည်းကြိုက်တယ် ကြောင်မလို့ကျမဘုရားဘာသာဖြစ်တယ်လို့ဆိုပြောတာပေါ့အဲ့တော့ enlightenment ဆိုရဲ 1000 ကိုမရောက်နိုင်ပါဘူးကျမတို့ကဟိုလောကုတ္တရာ language နဲ့မဟုတ်ပဲ logi language နဲ့မှာပို့ပေါ့နော် 500 hours လောက်ကိုရောက်နိုင်အောင်ကြိုးစားရင်တော့ဟိုလမ်းတော့ဝယ်မှာတော်တော်လေးခရီးရောက်တယ်လို့ပြောလို့ရပါတယ်အဲ့တော့ brain frequency တွေအလုပ်လုပ်တာကိုကြည့်လိုက်ပြီးတော့တမီးကဒါလေးက tools ပဲ တမီးကိုလာပြီးတော့ဟာကန်ဆယ်ကာချာလုပ်တဲ့လူဆိုလို့ရှိရင်သူကဘယ်အဆင့်မျိုးကြော်နေတယ်လဲဘယ်အဆင့်မျိုးမှာရောက်နေတယ်လဲဆိုတာကိုပြန်ကြည့်လို့ရတယ်ကျမကတော့လေကျမကိုပြောလိုက်တဲ့လူတိုင်းတိုင်းပေါ့လို့အတန်နဲ့အယုံနဲ့ဆိုတာရှိအောင်အတန်အာယုံကတိတ်ကိုခေါင်းထဲမှာဆွဲတာပဲလေအဲ့တော့အဲ့လိုကြားလိုက်ရတဲ့ဟာမျိုးဆိုလို့ရှိရင်ကျမပြန်ပြီးတော့ ဒီချကြည့်နေပဲအနာလိုက်လုပ်ကြည့်ပါရဲအဲတပည့်အတွက်ဒါမေတ္တာလဲဆောင်ပါပဲဘဝတသက်တာမှာဒါဟိုဂိုက်တန်တစ်ခုအနေနဲ့စမ်းစစ်လို့ရပါတယ်ဟိုကြည့်နေတဲ့ကလေးတွေအတွက်လည်းပဲပေါ့နော်ဒါကအထောက်အပံ့ပြုမယ်လို့
you saw ရတီအတွက်ဟို my mia team ကို Jesus တင်လဲအဲ့ဒီဒီယာကဘဝလုံးဝအချီးမဆုံးလက်ဆောင်ပဲဟုတ်ကဲ့ပါအဲ့ဆိုရင်ねအာတမိယပေါ့เนาะနောက်ဆုံးဒီတော့ leader ရဲ့ final question သုံးခုကိုမေးချင်ပါတယ်အဲအဲ့တော့ပထမဆုံး final question နဲ့ကပထမဆုံး question ရတော့ပေါ့เนาะအန်တီသာဘေပုတ်ကြီးပေါ့မှာအဲအားလုံးမြင်ရမယ် message ကိုတင်ရမယ်ဆိုတော့အန်တီဘယ်ဘာ message ကိုတင်ထားခြင်းလဲ Don't lose your goal Don't lose D O N apostrophe T Don't L O O S E lose Y O U R your G O A L goal Don't lose your goal ပြောခြင်းလဲဟုတ်ကဲ့ပါအဲ့ဆိုရင်အန်တီရောဖြိုးရောပေါ့နော်နှစ်ယောက်တစ်လုံးတလပဲအချိန်နေခွင့်ရှိရောမယ်ဆိုအန်တီဘာလဲဘာတွေလုပ်နေမလဲကျွန်တော်တူတူ list တွေရေးမှာပဲဟဲ့နေဘယ်သူလုပ်မလဲဘယ်လိုလုပ်မလဲ community ဘာလုပ်ဆိုတူတူ list ကိုရေးပြီး reference ကိုစာရေးတစ်ခုနဲ့ထားပြခဲ့မှာဟိုတကယ်တလဆိုတဲ့အဲကာလတစ်ခုကိုရလိုက်တယ်တိလိုက်တယ်ဆိုတာလည်းဒီကိုကောင်းပါတယ်ဟုတ်အဲ့ဆိုရင်အန်တီအန်တီတဘောမှာပေါ့နော်ဂျေဇုအတင်ဆုံးလူတယောက်ကိုပြောပါဆိုရင်ဘယ်သူဖြစ်မလဲတည်။မြတ်စွာဘုရားပဲ။မြတ်စွာဘုရားရဲ့ enlightenment ပေါ့နော်။သူရဲ့တပ်ပိညတာရှင်ဉာဏ်တော်ကြီးနဲ့ပေါ့နော်။ဟောကြားခဲ့တဲ့တရားတွေထဲမှာကိုဘဝနေလီရောသေလီရောဘယ်လိုနေရမလဲဆိုတာလည်းပဲပါတယ်။ဘယ်လိုသေရမလဲဆိုတာလည်းပဲပါတယ်ပေါ့။အဲ့ဒါတွေကိုလေးလာခွင့်ရတဲ့အတွက်ကြောင့်လို့ကျွန်တော်မြတ်စွာဘုရားကိုအလုံးမဂျေဇုတင်ပါတယ်။ဟုတ်ကဲ့ပါအဲ့ဆိုရင်ဒီနေ့ဖြိုးနဲ့တူတူတော့လီတာပရိုဂရမ်ကိုဖြေချပေးရအတွက်အဒီကိုကျေးဇူးများရတဲ့နဲ့ပြီးရင်နောက်ထပ်ပရိုဂရမ်တွေမှာလည်းနောက်ထပ်အပြင်မှာလည်းပေါ့နော်အဒီနဲ့တူတူစုံပြီးတော့မှစကားရအများကြီးပြောချင်ပါတယ်အဲ့အတွက်ကျေးဇူးများရတဲ့နဲ့အချိန်ပေးပေးရအတွက်လည်းကျေးဇူးများရတဲ့မှာနော်အဒီကျွန်မလည်းကျေးဇူးများရတဲ့မှာရှင် Thank you so much okay. I wish you all my best Thank you thank you အဲ့ဆိုအဒီ see you next time ပါအားလုံးပဲ bye bye okay bye